ပြောင်းလဲ room ဟုတ်ပါမှာလိုပဲပေါ့ညီမတို့ဒီ covid ဖြစ်တော့ရုပ်ရှင်ကားရလည်းမရရအောင်လေအကုန်လုံးကလည်းနားနေကြပြီတော့မဟုတ်ဟိုကအကုန်လုံးကတင်းမောနဲ့လောက်ရတဲ့ခါကျတော့အလုပ်လုပ်လို့အဆင်မပြေဘူးကို covid မှာအဲ့ဒါဆိုတော့ညီမလည်းဟို social media မှာပျောက်နေရလဲကြာပြီဟိုမနေ့ပြောညီမလည်း online မှာပျောက်နေရလဲကြာပြီဆိုတော့နည်းနည်းပေါ့ surprise လေးဖြစ်အောင်အချင်းလေးလုပ်ဖြစ်သွားဟုတ်ဟုတ်ကျွေးကျူတော့မဟုတ်ပါဘူး။ဟာညီမကဒီတချင်းကိုကိုရှိကျူကိုမွေးနေ့လက်ဆောင်ပြတောင်းတာပေါ့။ဆက်ရှင်နှစ်ပြည့်မွေးနေ့မှာကိုရှိကျူကဒီတချင်းကိုညီမကိုလက်ဆောင်ပေးထားတာ။ဒါပေမဲ့နှစ်နှစ်လောက်ကြာသွားတာပေါ့။ကြံပြီးလောက်တော့မှသွင်းလိုက်ပြီးတော့၈လလောက်ကြာမှညီမကိုထုတ်ဖြစ်တာဒီတချင်းလေးอ่ะဆိုတော့ကျွေးကျူတော့မဟုတ်ဘူးပေါ့။ကိုရှိကျူနဲ့တချင်းလုံးမဲ့တမီးကိုတချင်းရေးပေးတမီးမွေးနေ့လက်ဆောင်ဆိုပြီးလိုလိုမျိုးလေးပဲတောင်းလိုက်တာဟုတ်။မတရားကြီးရှိခဲ့တဲ့ခင်ဗျလေးဖြစ်ပါတော့။ဒါပေါ့တော့။အတန်သေးတဲ့ဘိုင်းမှာတော့ဒီမတရားကြီးကိုခက်ခဲရရှိခဲ့တယ်ဒါပို့တော့ရှိရပေါ့ညီမတို့က professional အလုပ်ကအဆိုးတော့မဟုတ်တဲ့ခါကျတော့အရန်ခက်ခဲအရန်ခက်ခဲတဲ့ခါကျတော့မဆိုးဘူးလားမဟုတ်ဆိုးတယ်ဒါပေမဲ့ professional မဟုတ်တဲ့ခါကျတော့လွယ်ပြေခတ်တာပေါ့လေဆိုတော့ကိုရှိတူကတော့တည့်ရတိုင်းကိုရှိတူကတော့အတင်ပြကောင်းတယ်လုပ်ပေးတယ်ဟိုတင်ပေးတယ်အတော်ဆုံးအကောင်းဆုံးဖြစ်အောင်သူကတော့တင်ပေးရပေါ့လေဒါပေမဲ့ညီမကခါကျရင်စိတ်တက်ကြပြီအိမ်ပြန်သွားသူတို့အိမ်မှာသွားပြီးသွင်းတာဆိုတော့ညီမတည့်ရတော့စိတ်တက်ကြပြီကိုအိမ်ပြန်သွားအဲ့လိုမျိုးမျိုးတော့ဖြစ်ခဲ့ဘူးတယ်ပေါ့သွင်းတာတော့အဲ့လိုမျိုးနေတိုင်းသွင်းရတာပေါ့လေနေတိုင်းသွင်းပြီးတော့အချိန်တိုင်းသွင်းနေရတာပဲအားလိုက်ချိန်တိုင်းသွင်းမယ်သွင်းမယ်ဆိုအဲ့လိုမျိုးလေးပေါ့တခါကျရင်လည်းကိုမသွင်းနိုင်တဲ့ခါကျရင်လည်းမသွင်းဘူးပေါ့ဂျမ်းမှာနှစ်ရက်လောက်သွင်းပြီးတော့တစ်ရက်နာတာပေါ့လေညီမအဆိုးရောမဟုတ်တဲ့ခါကျတော့ကိုကနာတယ်ဒီကနာတယ်ကဖြစ်တာပေါ့လေဆိုတော့ဟုတ်အဲ့လိုမျိုးလေးရှိတယ်အခုပြည့်စုံကြည့်ကြပြီပေါ့ဘယ်လိုလဲရှိတယ်ကြောက်ပါတယ်လည်းပတ်သက်ပြီးပုံပြရတို့တွေကိုသိထားလိုက်ကိုရှိတူကတော့အကုန်လုံးနဲ့တည်ပြီးသားဖြစ်မှာပါ။သူကတော့ဒါအဆိုးရောလေ professional သူ့လို့အဆိုးရောဆိုတော့ညီမတို့အနေနဲ့ကသူရှိအများကြီးတင်ယူရမှာအများကြီးရှိရယ်။ဆိုတော့ပညာအများကြီးရတယ်။တရှင်းတစ်ပုတ်မှာဘလို့ဆိုရတယ်ဘလို့အားထည့်ရတယ်ဆိုတာဒါသူ့အနေနဲ့ဒါတင်ပြပေးနိုင်တဲ့အပိုင်းဆိုညီမကလည်းဘဝတူတိုင်ရတာပေါ့လေ။ဆိုတော့အများကြီးတော့ပြောစရာမလိုပါဘူး။ကိုရှိတူကတင်ပေးရယ်။တရှင်းရဲ့လိုလေးကောင်းကောင်းမုံလေးဖြစ်လာရယ်။ဆိုတော့ကိုရှိတူကျေးဇူးအများကြီးပါတယ်ပေါ့လေ။ဟုတ်ပါဘူး။ဒါဒီကတော့ဆက်လို့ရတယ်။ညီမရောဝါလာနဲ့ညီငယ်တွေကသိရှိရတာ။အမေပြောတော့ငယ်လေးတည်းအဲ့လိုကြောင်းမှာပွဲရီဆိုရယ်လို့တော့ပြောတယ်အခုကိုကတော့မမှတ်မိဘူးပေါ့လေမော်ရီရှူတွေလျှောက်တဲ့ကြောင်းမှာပွဲရီဆိုရယ်အရင်တော့လည်းမင်းသမီးလောက်တုံးဆဆလို့ရှင်တော့လည်းညီမပွဲရီလိုက်ဆိုရယ်ဒါပေမဲ့မဆိုတော့တော့ကြာပြီပေါ့လေအခုမှချင်းလေးထုတ်ဖြစ်တာပေါ့ကိုပိုင်တချင်းရတော့ဟုတ်ဟုတ်ဆက်နေတာကိုပြသမှုနေတာကိုမရီတော့ကိုယ့်ရဲ့ချင်းလေးနဲ့ပတ်သက်ပြီးဘယ်လိုမျိုးတွေမှတ်ချက်ပြီးတာကောင်းတယ်လို့ပဲသူတို့ပြောမှာပေါ့သူတို့ဘာပြောမှာမလို့သူတို့ကောင်းတယ်ပဲပေါ့ငါသမီးချင်းကောင်းတယ်ပေါ့ငါညီမချင်းကောင်းတယ်ပေါ့တတရတော့ကြိုက်တယ်ကြိုက်လို့ပဲညီမတို့ဒီချင်းကိုသူတို့လူခဲ့ရတာပေါ့လေဟုတ်ဒီခါကျတော့ကုကိုရိုင်းကကုအတန်ကိုဒါချင်းအဆိုးရောက်တယ်ပြန်ခံစားလိုက်ခါမှာတတနဲ့တတ်မှုဒါတတနဲ့တတ်မှုရာကလေးတွေကိုပြန်ပြီးတော့ပြင်ရတယ်ဘာလဲပြောရင်ညီမအတန်ကိုပြန်နားထောင်ကြည့်ရှက်တယ်မဟုတ်ငါတည်းရတမျိုးကြီးဖြစ်နေရလားရှက်စရာကြီးအဲ့လိုမျိုးတော့ဖြစ်တာပေါ့လေဒါပေမဲ့နောက်ထောင်နောက်ထောင်နေတော့ကြီးကြောင်နေတဲ့မှာတော့မပါဘူးပေါ့နော်မန္တန်ပြောရရင်တော့စင်ပြပါတယ်ပြိတက်တွေလည်းကြိုက်တယ်ဆိုလို့လေဝမ်းသာတယ်ဟုတ်အချိန်ကြီးဓာတ်မှာကြာသွားတာပေါ့ဘာတတ်မလဲကိုရှိတူမအားတာကိုရှိတူကအလုပ်တွေရှုပ်ပြီးသူတို့ရုပ်ဒီနှစ်ဆက်ရှင်နှစ်လောက်ကဆိုကိုဘေးမဖြစ်သေးဘူးလေကိုဘေးမဖြစ်သေးတဲ့အခါကျတော့သူတို့ရုပ်ရှင်တွေရိုက်တယ်ဆိုတော့အိမ်ပြောင်းလာနေတယ်တော့တို့အလုပ်တွေနဲ့တို့ရှုပ်နေတဲ့ခါကျတော့ညီမဘက်ကတို့မလှည့်ပေးနိုင်တယ်လို့ဖြစ်သွားတာပေါ့လေဆိုတော့အားကြောင့်မို့ဟိုနှစ်နှစ်လောက်ကြာသွားတာဒါပေမဲ့တကြံတော့မှကိုပြရလည်းဖြစ်နေတဲ့ခါကျတော့တကြံပြီးရဲ့ချိန်တော့မှညီမကတို့တချင်းချက်ချင်းရေးပေးပြီးတော့အဲ့လိုလှုပ်ဖြစ်သွားတာပေါ့လေဟုတ်ကဲ့ပူပူရအောင်နည်းနည်းပတ်သက်ပြောတာဒါကတော့ကောင်းပါရဲ့ပြောလို့ရတယ်အဲ့လိုပြိတ္တာအားပြီးပြီးအားလိုက်ကောင်းခဲ့တယ်နောက်ကအမဝမ်းနေကြတာကိုပြောတယ်ဒါကတော့ကျွန်တော်တို့ချင်းတော့အားနဲ့ပတ်သက်တဲ့ဒါဖြစ်တဲ့ဘလိုပြောမနံပါတ်၁ချိတ်ခဲ့တာကြတော့လေဒါဟိုမှတ်တိုင်တစ်ခုလို့ဖြစ်သွားတာပေါ့နော်ကိုယ်ကပထမဆုံးသချင်းလေးကနံပါတ်၁ချိတ်သွားတယ်ပြီးတော့ကိုရွှေချိုးနယ်လေးဆိုတာဖြစ်တဲ့ကြောင့်မပြောစရာတော့မလိုတော့ဘူးပေါ့လေဆိုတော့ဟိုကိုချိုးစားခဲ့တဲ့အရာတစ်ခုကဒီလိုမျိုးအရာထင်သွားတယ်ဆိုတဲ့အတွက်အရန်ဝမ်းသာတယ်ပရိသတ်တွေအားပေးတဲ့အတွက်လည်းအရန်ဝမ်းသာတယ်ပေါ့လေဆက်စားထွက်ချင်မှလည်း feedback ကအရန်ကောင်းတယ်ညီမ negative comment အရန်ရှားတယ်ဆိုတော့ positive ဘက်သွားတဲ့ဟာကြတော့ညီမအရန်ဝမ်းသာတယ်ကိုကိုရယ်နဲ့တည်တည်ချာချာကိုစူးစမ်းပြီးလုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ပီတိဖြစ်တာပေါ့လေဟုတ်ဟုတ်ကဲ့ကိုကိုရယ်ကတော့ဒီနေ့ပတ်သက်ပြီးတော့ပါမလို့ဆိုတော့အခက်ပေါ်ဒီသင်းရည်ရတဲ့ဒါပြည့်စက်လိုက်ခံရအောင်ဆက်ပါဟုတ်ကဲ့ကောအသိနေတာဆက်လာလို့ရှိလို့အဲ့ဒီလိုညီမကတော့မနေ့ပြောရင်ထပ်လှုပ်ချင်တယ်ထပ်လှုပ်ချင်တယ်ဆိုတော့ကိုကဒီတပုတ်ထဲနဲ့ရက်သွားမစားပေါ့နော်ပရိသတ်အများကြီးချပြချင်တယ်တချင်မျိုးစားအမျိုးမျိုးပေါ့လေဆိုတော့ညီမကတော့လုပ်ဖို့အစီအစဉ်ရှိရဲ့ဒါပေမဲ့
အခုချိန်ကြီးရပလန်မချသေးဘူးပေါ့လေဟုတ်မနက်ပြောရင်တော့နံပါတ်1ချိတ်ခဲ့တာကညီမ surprise တော့ဖြစ်တယ်ဆိုတော့အဲ့လောက်ကြီးကြီးအားပေးလိုက်မယ်လို့မထင်သားခဲ့တာပေါ့လေနော်ဆိုတော့ Facebook မှာလည်း viewer တွေလည်းအများကြီးတက်တယ်share တွေလည်းအများကြီးဖြစ်တယ်ဆိုတော့အဲ့ဒါအတွက်လည်းအရင် surprise ဖြစ်တယ်ဒါပေမဲ့ပိုပြီး surprise ဖြစ်တာညီမမဟုတ်ပဲနဲ့ပရိသတ်တွေဖြစ်မယ်လို့ညီမထင်တယ်ဘာလို့ဆိုတော့ဒီတချို့ညီမဆုံမှဘာမှမသိကြဘူးကဲကဲလို့ထုတ်လိုက်တဲ့အတွက်ကြောင့်မလို့မင်းမရဲ့ဒီဆုံမှမသိဘူးကဲကဲဆိုတာတော်တော်များများမသိကြဘူးနှုပညာတိုင်းဝိုင်းတချို့ပဲသိရင်သိလိုက်မယ်ညီမပရိသတ်တချို့ပဲသိရင်သိလိုက်မယ်ဆိုတော့ကဲကဲဆိုရနေမှာဘာမှမသိဘူး MTV ထွက်တဲ့ခါကျမှကဲကဲဆိုညီမဆိုတော့ပရိသတ်ကပုံပြီး surprise ဖြစ်တာဟုတ်ညီမကကတာဝါသနာပါတယ်နောက်ပြီးလို့ရှိရင်အဲ့လိုဂီတာတို့အဲ့လိုမျိုးလေးကိုညီမသဘောကျတယ်ဂီတာထက်ဆိုင်ရင်ပီယန်နိုသဘောကျတယ်တရောသဘောကျတယ် drum တီးရတာကြိုက်တယ်ဆိုတော့အခုလည်းအားနေရဆိုတော့အဲ့လိုမျိုးလေးသင်ဖို့အတွက်ညီမလုပ်နေပါတယ်ဟုတ်အဲ့လိုမျိုးတော့မရှိဘူးကဲခုနပြောသလိုပေါ့ဆိုတော့ကဲ professional မဟုတ်တဲ့အခါကျတော့ဒါကဟိုအမှားရတစ်ခုခုရှိနိုင်တယ်အမှန်ကြီးပဲတော့မသွားနိုင်ဘူးပေါ့နော်အကောင်းတိုင်းပဲတော့မရှိနိုင်ဘူးဆိုတော့ဟိုနုပညာလောက်ကျတော့ညီမတို့73နှစ်ထဲကလောက်လာတဲ့အခါကျတော့ဒါ professional အလုပ်လို့ပြောလို့ရတာပေါ့နော်ဆိုတော့တူတူပါပဲဒါကတော့နုပညာအလုပ်ပဲနှစ်ခုလုံးအနုပညာလုပ်ပဲဖြစ်တဲ့ကြောင့်မကျိုးစားရတာပါမဆိုဖြစ်ပါတယ်ဟုတ်လောလောဆယ်တော့လောလောဆယ်တော့ကိုရှိသူပဲရေးခိုင်းမှုပလန်ထားတာကိုကိုလည်းဖြစ်နေရအောင်ဆိုတော့ကိုကြီးဒါလေးရေးပြပါအောင်ဆိုပြီးဆိုစင်းတဲ့ပုံစံလေးသူ့ပြလိုက်တဲ့ခါကျရင်သူကအေးငါအားရေးပေးမယ်ဆိုပြီးသူအဲ့လိုမျိုးလေးတော့ရှိရပါလိမ့်နော်ဆိုတော့ဟိုနောက်ကျရင်တော့တဖြည်းဖြည်းလောက်ပါများသွားရင်တော့ဟိုတခြားလူတွေနဲ့အပ်ပို့တော့ဒီမှာစဉ်းစားထားတာပေါ့လေလောလောဆယ်တော့ကိုရှိသူပဲကောင်းနေရှိနေရပါဟုတ်ရှင်ခိုင်းမှုကဟုတ်ဒါတော့သူရေးတာဒါတော့သူရေးလိုက်တာနေသာမျိုးလေးပဲကြိုက်လားလို့ပဲညီမကိုမေးလိုက်တာဆိုကြိုက်တယ်ကိုကြီးကြိုက်တာကြီးညီမကအဲ့လိုအမျိုးထက်စာလို့ရှင်အဲ့လိုအသေးခွဲသချင်းတွေပို့ပြီးကြိုက်တယ်ကိုရှူကျူးနဲ့ taste တင်ကြူတာပေါ့လေကိုရှူကျူးကလည်းအသေးခွဲရဲ့ညီမဆရာကြီးဆိုတော့ညီမကလည်းအသေးခွဲသချင်းမကြိုက်ဘူးကိုကြီးသမီးဆိုရင်အသေးခွဲသချင်းပဲဆိုမယ်အချစ်သချင်းကိုမကြိုက်ဘူးညီမအနေနဲ့အဲ့လိုချစ်သချင်းသွားဆိုလို့လည်းမရဘူးညီမပုံစံနဲ့ကြတော့လေဆိုတော့အသေးခွဲသချင်းပဲဆိုမယ်ဆိုပြီးညီမသူ့ပြောထားတာဒီသချင်းလေးကိုတော့သူရေးတယ်ရင်ကြိုက်လားပဲမေးလိုက်တာစင်ပြေလားကိုကိုရန်ကြိုက်မှဒီလချင်းကပေါက်မှာတဲ့သူကလည်းပြောတဲ့အခါကျတော့ကြိုက်တယ်အဆင်ပြေရယ်ကိုကြီးရပြောကြောင်ရေးလိုက်ဆုံးမယ်ဆိုပြီးအဲ့လိုမျိုးလေးညီမတို့လုတ်ဖြစ်သွားတာပေါ့ဒါကတော့ဒါအဲ့လိုတစ်ချက်ပေါ့ဟုတ်ကိုတဘုတ်ခဲပေးရတယ်ကကိုလိုက်တာတော့ပေါ့ဟုတ်ပြီနိုင်တာကခုသိတဲ့လူကြီးရတာအဲ့တဘုတ်ကလေးပဲအရင်ဆုံးရေးလိုက်တာအဲ့တဘုတ်အဲ့ဒါရေးရေးချင်းပထမဆုံးရေးတဲ့တဘုတ်ပဲလားဒါပေမဲ့တချင်းကောင်းစဉ်ကိုတော့ညီမတို့ MTV ရိုက်ပြီးရဲ့ချင်းလုံးဝစဉ်းစားလို့မရတချင်းကောင်းစဉ်ကိုလုံးဝစဉ်းစားလို့မရတော့ညီမအမြဲတမ်းသူ remind ကိုကြီးတချင်းကောင်းစင်တချင်းကောင်းစင်ဆိုသူကအေးငါလေးစဉ်းစားနေတာဘာလို့ပေးရမှမသိဘူးအဲ့ဒါကြတော့မှသူကငါ့ရဖြေလို့ပဲပေးလိုက်တော့မယ်ဆိုတော့ okay ကောင်းတယ်ဖြေလဲပါဇက်ပြားမှရှိတယ်လူတိုင်းရဲ့ပါဇက်ပြားမှရှိတဲ့အခါကျတော့ဖြေပဲလုပ်လိုက်တော့ဆိုပြီးအဖြေလေးကအမေလေးအဲ့လိုဖြစ်သွားဟုတ်ကဲ့ဒါကိုပဲကာတာပေါ့လေတချင်းလေးကြည့်ကြည့်လို့ပြသတယ်ကိုကိုရန်ကဒါကဘယ်လိုလဲစတန်းနေကြတာလဲအဲ့ဒါလေးတို့ဘယ်လိုပြသမှာကိုပဲဆိုတော့လည်းမှအိမ်မှာနေတယ်တခါလေးတော့လည်းအရန်ပြင်းတဲ့ခါကျတငယ်ချင်းတွေနဲ့တွေ့ရပေါ့လေစားတယ်တောက်တယ်မိသားစုနဲ့အချိန်ပြုံးပြစ်တာများတယ်အာတငယ်ချင်းတွေရှိတော့ရတယ်အိမ်မနေတာတော့များတာပေါ့လေခါကျရင်တဲလို့ရှိတော့ရတယ်အဲ့လိုမျိုးလေးပဲဖြတ်တန်းပြစ်တယ်ပေါ့လေဟုတ်နည်းနည်းလေးရန်ဆက်တော့ကြည့်လာဆိုတော့ဒါဝရပါစားရတာဒီကလာဝေးကိုရှော့ဖြစ်တော့မရှော့မရှော့ဖြစ်ဘူးဆိုတော့ထက်လေညီမအခုပြည့်နေတဲ့ဟာကိုညီမရှော့လဲမရှော့တော့ဘူးထက်လဲတောက်မလုတော့ဘဲနဲ့ထိမ့်လိုက်တော့တာဘာလို့ဆိုတော့ကိုကညီမဝေးချပြလိုက်ပြီဆိုတာနဲ့ညီမကိုခန်းကြပါ යි ညီမဘာမှလုံးမရတော့အဲ့ခေါင်းမူတာတို့အဲ့လိုအန်တာအဲ့လိုငြင်းနေဖြစ်တယ်ဝေးချလိုက်ပြီရှင်အခုချိန်မှာတော့ချလို့မရတဲ့တုံးညီမကိုယ့်ကိုသိအတုံးမချဘဲနဲ့ထပ်မတက်အောင်ပဲထိန်းနေလိုက်တော့တာဟုတ်ကူကိုရန်ကလက်ရှိဖက်ဆိုလာလောက်တော့နည်းနည်းကိုကြည့်လာပြီတာဗောပိန်ပိန်နဲ့လေး you know ပိန်ပိန်လေးလေးတုံးလောက်တော့မစားလိုက်တဲ့ချိန်မှာအရင်ပိန်သွားလေဒါပေမဲ့ကိုဘဖြစ်တော့လေပြန်သွားတာပေါ့အိမ်မှာပဲနေအလုပ်လည်းမရှိဘူးလေဆိုတော့ဓပုံလေးရိုက်တာတော့ပဲရှိရဆိုတော့ဟိုကဘာမှထွေထူးလုံးဆိုင်မရှိတော့မွေးကမချပြတော့ဘူးဟုတ်ကူကိုရန်ကသူတိခဏကိုစားနေညီမပုံစံဒီရာကိုတော့ကြာပြီပိန်လာတိတ်နေတယ်မှာပါသူစားလေကြည့်ရတိတ်နေညီမလေးအမှန်တမ်းပြောရင်ဘော်ရီကိုအဲ့လောက်ထိ seriously မထားသူများတွေက
เนี่ยไปมาล่ะว่ามาล่ะอะไรบริษัทไม่ยังหลุดแต่ยังว่าเนี่ยแข่งกันยังไงข้าจะคุณเอาไว้แต่ยิ้มใส่แต่ว่าเลยเปล่าเลยงาว่าเลยล่ะดีกว่าคอนฟิเดนซ์ไม่ดีละกูว่าวิชาวิทย์จะปลุกเลยฟังเสียงตีปลุกเลยสุดว่าเลยกูปนกันไม่ได้ไปเนี่ยกูปนกันไม่ได้กูว่าไปว่าไปไม่ไปไม่เนี่ยล่ะนี่พูดไปดีกว่าสุดไปเนี่ยเปล่าเลยยิ้มใส่ว่าเลยเปล่าเลยยิ้มใส่แล้วกูนี่จริงๆรู้ไม่ดีเลยจ้ะอะไรเปล่าคุณเอาอะไรมีอะไรจิตต่อพอคณะคณะเราแข่งอะไรบริษัทพี่ว่าอะไรเนาะดีกว่ารู้รู้ชิ้นนี้จะเดี๋ยวจะด้วยอะไรบริษัทนี้มาเลยนี่ก้าวละทำไมทราบไม่ดีละไม่ด้วยอยากจะไปเนาะอารมณ์อยู่เลยเปลี่ยวมาเลยเฮ้ยนี่ว่าอะไรเนาะนี่เป็นตัวอะไรเนาะนี่พี่ละอารมณ์อยู่เลยรู้เรียบเปลี่ยวจะอะไรสูไม่ได้เปลี่ยวได้ย้ายเนี่ยจะการอะไรมาป่ะไม่เปลี่ยวอย่างอารมณ์อยู่เลยนี่มาอย่างสิสูไลฟ์เลยเนี่ยมีอะไรเปลี่ยวรู้จักด้วยอะไรนี่พี่ละเนาะว่าอะไรเนาะเพราะว่ามันเปลี่ยวอย่างอะไรย้ายเนี่ยจะการอะไรมาป่ะสูนี่มาเราไม่ได้เปลี่ยวไม่เปลี่ยวสิเดียวนี่มาสูบริษัทไม่มีอะไรเล่าขานะแต่แม้น้องจ้าเราเลยดูมันตีบิ๊กยูมไซโดนี่มาเอซีจะมาพิจารณาเจ้าชินาลาเปลี่ยวจ้ากูเสียใจนะตุ้มมันนี่ไม่สุขอารมณ์นี่ได้จ้ะใช่อะวะใช่อะวะใช่อะวะเอ็งใช่อะวะแต่แม้เนี่ยมาไม่เปลี่ยวเจ้าชินาเปลี่ยวจ้าสุขอารมณ์นี่เลือดท่าแต่แม้สิ่งเดียวจ้าบุรีเจ้าชินาลาเปลี่ยวจ้ารอสุขอารมณ์นี่ได้เนี่ยมาก็มันเราไม่พัดเอาอินาบิวคู่เราอินาบิวพี่บีเนี่ยมาก็มันนี่มาพับจ้ะกว่าสิมาไข่เนี่ยรู้สุดเลยขนาดมาสูเห็นน้องอ่ะบ่เนาะกูสอนน้องเอเซียพี่ตาบิเอ็มอะไรเลยปามาบ่ไหมเนี่ยมาเลยที่สี่อะไรเปล่าหน่อยไม่สูที่สี่อะไรเปล่าหน่อยไม่สูโอ้เห็นน้องเราคลีสิสูเลยสัตว์ต้องสัตว์เลี้ยงคลีสิสูงเอาลุ่มยูเปียวจ่ายเอาไม่ใจผู้ละเอาแต่ผมไม่จ่ายจ่ายละเอาที่ล็อกอะไรมาชี้เนี่ยลุ่มละเอาทรัพย์ยามาละอะไรลุ่มยูรีพีตันเนี่ยมาไม่รู้สูงูเปียวเปียวละไม่แต่มีมันเล็กชนเอาแต่มีลูเรียมันใจจ้าวมันชิดจ้าวอารมณ์อยู่เปลี่ยวๆงูละแต่มันน่าพันเจ้าหรออืออะไรอยู่ใส่เนี่ยกูว่าเอาเมียมาไม่เข้าดอกเลยดีละแต่แม่อะไรอยู่โจทย์พี่ตัวมาดันเนี่ยกูว่าเอาเมียมาพี่เดียร์จะมุท่าไรก็เปลี่ยวชนะนะเปลี่ยวอะไรอยู่โจทย์พี่ก็งาตัวเราแม่สุบีอารมณ์อยู่ประมาณนี้เลยครับอารมณ์อยู่ด้วยกันเดี๋ยวอันเดียวถ้าป่วยลงเนี่ยเนี่ยพายถ้าป่วยลงเนี่ยเลยมาพี่เลยลูเรียเปลี่ยวมาไหมตู้ใส่กูใส่ตู้รำหมดบุเนี่ยมันใจได้ลุเรชีใจได้ลุเรชีใจได้ลุเรวจีบีซะชะมีอะไรมีอะไรเปียกครับมาแล้วบ่ตื่นฮะขนาดขนาดใส่ได้ยังไงเชิงกูรำหมดนี่มาเลยยันตาซาลุตักจ้าบีเฮสุดเลยเนี่ยเด็กเชิงเด็กสุดเลยยันตาซาบีบีนี่มาโง่บีอาจารย์ตัวชอบสภาพเจ้าวิอารมณ์มีสิแต่เนี่ยยามาเนี่ยพากว่าเลยสุดยามาค่ะอีแต่เนี่ยอาจารย์เราลูกเนี่ยที่มาวันดูเกียรติเลยตัวชมวิทยาเกียรติเนาะสุดยามาอีอีซีซีนี่เนี่ยไอ้มาสูงสุดเนี่ยแค่ไหนมาถูกตัวอารมณ์หัวอารมณ์มีนี่ละไอ้ยันตัวเด็กแบบเจ้าวิเนาะยามาจะอีเลยว่ากูนี่เลยสภาพมีด้านสุดในสภาพเจ้าวิเนี่ยเลยอ่ะคุณเอาไปมาดันเนเนลินนี่ล่ะเปล่าเลยอ่ะครับคุณดูการเป็นไงครับคุณเดี๋ยวไปกับพี่ได้ครับวันนี้จะได้มาเลยครับไปเนี่ยมาแม่นะจ๊ะตัวเนี่ยก็โอ้ยยังเอาตัวมาได้ไม่ตัวผิดออกป่ะเนาะสิว่าเนี่ยมาเกษตรตัวเนี่ยๆกูอาจิมาเนี่ยไม่ได้ไม่ผิดออกอ่ะสิตัวอะไรตัวไอ้นาวเนี่ยตัวผิดตัวอ่ะสิว่าเลยเยจี้ดาเรากูเป็นเนี่ยมาตัวเปล่าไปแล้วป่ะเปล่าๆดาป่ะเปล่าๆพี่แล้วไดมอนด์ผิดแต่กูไม่ลงตู่เปาะพักแค่อย่างเนี่ยญาติจ่อพักแค่อย่างไม่รู้เลยสรุปตะคาลีเมียนชาตู่ก็เลยပြောเลยอจีมาก็เลยต่ายเนี่ยอเมียก็ตู่อายุเนี่ยตู่สรุปอเมียก็ตกไปแล้วไม่ပြောပြဖြစ်ဟုတ်ครับครับမမရရတော့အရင်တိုင်းမဲပါအရင်တိုင်းမရှိနေမှာအရင်တိုင်းမရှိနေမှာဆိုတော့ညီမအစ်တစ်ချားပြမယ်ဆိုသချင်းနေရှိမယ်ဒါညီမလှုပ်ချင်တာလीပေါ့နော်သချင်းနေရှိမယ်ဓာတ်ပုံလေးရိုက်မယ်အဲ့လိုမျိုးလေးတော့စဉ်းစားတာဘာမှကိုကဘာမှမသိရသေးကိုဘက်ကဘာမှလည်းမသိရသေးခါကျတော့ညီမရုပ်ရှင်ဘက်ကတော့တိတ်မပြောတတ်ဘူးပေါ့နော်ဟုတ်ဟုတ်တာသူတော့လာလေတာ iPhone ကြီးလမ်းတာပြည့်ဟုတ်တယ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 ်ဟုတ်ရှိရောနောက်ကို꿰သွားပြီ꿰သွားတဲ့ခါကျတော့အဲ့ဒါကိုလည်းညီမမိုင်းသေးမှတင်လိုက်တာဘုံက꿰သွားပြီဆိုပြီးတင်လိုက်တာအစညီမအမအကြီးဆုံးဝယ်ခိုင်းမလို့ဟ
phong về bể số bị chim mèo vừa khai muốn đi ra sông số bị chim mèo vừa khai mà tham mấy tuần này bây giờ phong sát bây giờ tu phong sát là mù phong là bùa của phong sát bây giờ phong là bùa số bị bây giờ mà vừa bị mất đi à nhưng mà lại mất đi surprise bùa đó chào đó cả đó mà lại như là đi yang à lu trộm nhà cái này đi trump hiện nay yang số tuổi ấy yang mới vừa bị à cô học ညီမအဲ့လိုဖုံးကင်တာတိကဲလို့ရှိရဒါပေမဲ့ရှေ့ဖုံးမာတွေကဘာဖြစ်သွားမှမသိဘူးလွတ်ကြတယ်အဲ့လိုပြုတ်ကြတယ်အဲ့လိုမျိုးဖြစ်သွားတာပေါ့ဒီဖုန်းကအခုကွဲနေတာကင်မရာကွဲနေစဝဲစဝဲနေနောက်နေ့ကျတော့ကင်မရာကွဲသွားကြိုက်လိုက်ချာကွဲသွားအဲ့လိုဖြစ်သွားဖုန်းတွေတနာပါအခုကိုယ်တိုင်ကဒါအဲ့လိုပေါ့မတ်တယ်ရုပ်ရည်ရတာဟုတ်လေဒါမှမဟုတ်တာရတယ်ဟုတ်ဒါလိုက်တတိနဲ့အခုချိန်ကြီးလာကိုယ်တို့လိုက်တယ်တိုက်ဆောင်တယ်အော်ဝမ်းတာပါလို့နော်အခုချိန်ကြီးညီမအမဒီလိုမျိုးလေးရှိနေတဲ့အတွက်ကိုကတော့ဝမ်းတာပါလို့ဒါပေမဲ့ညီမဟိုဖုန်းကွဲသွားအမသူ့ဝယ်ခိုင်းမယ်လို့လည်းအစီအတန်းမရှိပါဘူးအကြီးမကဝယ်ခိုင်းမယ်လို့လုပ်ထားတာဆိုတော့လေဒါပေမဲ့ဒါ surprise လေးရောဖြစ်သွားတာပေါ့လေဟုတ်သူ့ကြတော့ဘာလို့မဟုတ်တာချင်တော့ဘဘူးသားကျွန်တော်ဆို तू อ่ะ तू အိမ်တော်နဲ့ तू ဖြစ်သွားပြီဆိုတော့လေအိမ်တော်တစ်ခုကိုထူထောင်ရတာဆိုတော့လွယ်တာမှမဟုတ်တာညီမတို့အမအကြီးကြီးလည်းအိမ်တော်ရှိရဆိုညီမကသိနေရပဲလေအကုန်လုံးအိမ်တော်ကြောက်ရညီမတယောက်တည်းကြောက်ရဆိုညီမကအကုန်လုံးသိနေရဆိုတော့အိမ်တော်တစ်ခုထူထောင်ရဆိုတော့လွယ်တာမှမဟုတ်တာပြီးတော့သူတို့လှုပ်သူတို့လှုပ်ပြီးသူတို့ရက်တည်နေရလေဆိုတော့ညီမကအပူသွားပေးလိုက်တာမျိုးလို့ဘာလို့ဆိုအစ်မပြေဘူးလေညီမကွယ်နေမနေတတ်ဘူးဆိုတော့အကြမ်းမှုသူသွားမပြောချင်တာဟုတ်ပုံမှန်တော့ဒါသူ့ဘဝရတာ iPhone ကြီးကနှစ်တိုင်းတိုင်းဆက်နေတာဝယ်ပြီးနေじゃနှစ်တိုင်းမဲ့ဝယ်ပြီးနှစ်တိုင်းဝယ်ပြီးရဲ့အမြင်နဲ့ဝယ်ပြီးရဲ့ iPhone စားထွက်ပြီးညီမစားကြိုင်နေချင်းနဲ့စားပြီးခုချိန်ကြီးတော့ရှောက်သူပဲဝယ်ပြီးရတက်လုံးမှမကြံသူပဲကုန်ဝယ်ပြီးရအဲ့လိုဟုတ်ကျွန်တော်ကစိတ်မိစိတ်ဓာတ်လေးပြောပြပြီးတော့ငါပုံမှန်ဟိုးရင်ရတာဒါသူပေါ့ညာစီးတဲ့နေရာမှာပါတယ်အရင်အနေပြောတယ်ဟုတ်ဒါကအနည်းငယ်ပေါ့ဒါသူကတာသူမသားတဲ့မမမမိုက်ပေါ့သူမိုက်စိတ်ဓာတ်လေးပေါ့သူကတော့ဒါမှန်ပြောင်သူမိသားစုထောက်ပံ့ပေးနေတဲ့လူတယောက်လေဆိုတော့ဒါဘယ်လိုပြောမလဲမိသားစုထောက်ပံ့ပေးနေတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့သူလုပ်ပေးနိုင်တာသူလုပ်ပေးရယ်သူမလုပ်ပေးနိုင်အောင်ဆိုမလုပ်ပေးနိုင်အောင်တခါပြောတာပေါ့လေဒါပေမဲ့ညီမကတော့ပုံမှန်အလုပ်ဆိုတာကိုမရှိသေးတဲ့အခါကျတော့ညီမကသူဖြည့်ဆည်းပေးနိုင်တဲ့အောင်သူဖြည့်ဆည်းပေးရယ်နောက်ပြီးတော့ညီမအလုပ်လုပ်ဖို့လည်းသူလမ်းကြောင်းရှာပေးရယ်ဆိုတော့အဲ့လိုမျိုးလေးတော့ရှိရပါပေါ့လေသူကမလန်းပြောရင်ညီမအတွက်တော့ကောင်းတဲ့အမမိသားစုအတွက်ကောင်းတဲ့သမီးပေါ့အဲ့လိုမျိုးပေါ့ဟုတ်ဒါအိမ်တော်တက်ပြီးသွားတဲ့ကြောင်းနဲ့တင်းမှန်စီမားလေးပတ်သက်ပြီးအမတယောက်ကလူပေါ်သူ့ပြောပြီးပါဟုတ်ဟုတ်အဲ့လိုအော်ဒါကလေဘယ်လိုပြောမလဲအိမ်ဝေးသွားပြီပဲဖြစ်ဖြစ်မိသားစုနဲ့ကွဲသွားတာပဲဖြစ်ဖြစ်ဒီလိုမျိုးစိတ်ရှိနေသေးရဲ့ဆိုတာဒါလူဖြစ်ကောင်းတယ်လို့ပြောလို့ရတယ်လေတချို့တွေကြတော့ဝေးသွားပြီဆိုရင်ဝေးသွားပြီလို့ပဲတွေးလိုက်ကြတော့တာဟုတ်ဆိုတော့သူအနေနဲ့အဲ့လိုမျိုးလေးစိတ်ထားရတဲ့ညီမကတော့ဝမ်းသာတယ်။အဲညီမတို့ဘေးနားမှာအမြဲရှိပြီးနေတဲ့အတွက်လည်းညီမဝမ်းသာတယ်။အထူးသဖြင့်ညီမဘေးနားမှာပေါ့။အခုဆိုညီမဘေးနားမှာအမြဲရှိပြီးရယ်။သူကဟိုညီမအငယ်ဆုံးလည်းဖြစ်တယ်။အသက်ကလည်း20ပြည့်ရောက်မဲ့ခါကျတော့သူအလုပ်လုပ်ပေးဖို့လည်းသူစဉ်းစားတယ်။သူလမ်းကြောင်းရှာပေးရပေါ့လေ။ဆိုတော့သူအဲ့လိုမျိုးလေးကညီမအမြဲလုပ်ပေးဟုတ်။မတရားရရောအများကြီးပဲ။ဘာလို့ညီမတို့ခီးကြီးတွေလည်းသွားခဲ့တာဟုတ်ခီးရလဲသွားခဲ့တယ်ဆိုတော့အများကြီးဖြစ်မယ်အဲ့ထဲမှာမပြောရမယ်ဆိုလို့ရှင်သူနဲ့ကိုရွှေထူးနဲ့ခိုးပြည့်ရဲ့ချိန်တော့ပါခိုးပြည့်ရဲ့ချိန်တော့ပါခိုးပြည့်ရဲ့ဆိုတာထက်အစင်မပြေလို့တကယ်အဲ့လိုမျိုးပေါ့ကတော့ကစားလေးဖြစ်သွားတဲ့အချိန်မှာညီမကအဲ့လိုတတိုင်းကြီးပေါ့ဂျားလေးကတတိုင်းအမေရဲ့တော့ပါတဲရဲ့လှုပ်လိုက်ပါကိုကြီးရဲ့ပြောပြလိုက်ပါဆိုတော့အဲ့လေရအမတ်တရားပြောစရာပြောစရာလေးဖြစ်တယ်လို့ဒါအခုချိန်ပြောရင်တော့ပြောစရာပေါ့လေအဲ့ချိန်တော့ပြောရင်တော့စိတ်ညစ်စရာပေါ့အဲ့လိုမျိုးလေးရှိခဲ့ဟုတ်အခုတော့ပြန်ပြောလို့ရပါဘူးအခုတော့ပြန်ပြောလို့ရဒါဘယ်လိုပဲဖြစ်ညီမတွေရတော့တော့တယ်ဖြစ်စားတာပဲဖြစ်ဆိုအဲ့ဒါပြောပြီးဟာတာပဲလားအဲ့ဒါအခုချိန်မှာဟာတာပဲဒီတော့အဲ့ချိန်သာပြန်သွားမယ်ဆိုဒါစိတ်ညစ်စရာနဲ့ခေါင်းပူစရာကြီးပေါ့ဟုတ်အဲ့တော့အဲ့ဒီနည်းနည်းရောပြပြလေးရတာနည်းနည်းလေးရပါအဲ့တော့ဘယ်လိုပြောပြရမလဲညီမကအကုန်စီစဉ်ပေးတာညီမအကုန်စီစဉ်ပေးရတို့တိုင်းရတို့သမီးရအကုန်စီစဉ်ပေးရအဲ့လိုပါအဲ့ရရတော့ဘယ်လိုလေးရှိတယ်အဲ့တော့အမျိုးအချင်းတော့စိတ်ကောက်တော့စိတ်ကောက်စိတ်ဆိုးနေရလေစိတ်ဆိုးနေရဆိုတော့သူကဘယ်သူမှတော့မပြောရဘူးညီမတို့ဆိုလဲညီမ
ဖိုင်ပါနဲ့မင်းမမင်းစိတ်ဆိုးပါနဲ့ဘာညာဘုညမငယ်ဖြစ်နေအောင်ဆိုတော့အဲ့ချိန်တုန်းကကျတော့အမေကစိတ်ဆိုးနေတော့မင်းသာပွဲမလာဘူးလေမလာတဲ့ခါကျတော့သူ့ဘက်မှာဟိုမနက်ပြောဘယ်သူမှမရှိတဲ့အချိန်ဖြစ်နေတဲ့ခါကျတော့ညီမနေပြီးတာညီမသူ့ဘက်မှာနေပြီးသူနဲ့တူလိုက်နေပြီးပြီးတော့သူလိုက်လုပ်ပြရပေါ့ဟုတ်အဲ့လိုအများကြီးပြန်လာတိတိအဲ့ဒီကူတော့ခံရမခါရအောင်မခါရအောင်ဆိုညီမသူပြောသလိုလိုက်လောရတာလေသူပြောသလိုလိုက်လောရတာဆိုတော့အမေကဘာမှပြောလို့မရဘူးလေဒါဘောဒါဘောနားလည်ပြရမှာပေါ့ညီမညီမဒါလှုပ်လိုက်လို့ပြောတာမဟုတ်လေ तू ကဒါလှုပ်လိုက်လို့ပြောညီမလှုပ်ပြရမှာရှိရဲဆိုတော့ညီမမပေါ့လေဟုတ်တယ်မလားအဲ့ဒါကကျွန်တော်ရဲ့လေးချက်မှုနဲ့ပတ်သက်ပြီးတော့ဒါနားနေပါခင်ကြည့်ခဲ့တာမဟုတ်ဘူးဒါဘောသူ့ဘေးနားမှာချိန်လုံးရှိခဲ့ပြီညီမတို့ဒါဖြစ်ပြတ်သွားတဲ့ချိန်ကြီးပေါ့အစအနေဆုံးကြီးရညီမသူ့ဘေးနားမှာအများကြီးရှိခဲ့ပြီညီမတကယ်ချင်းတောင်တန်းဆက်မိုင်းဆိုတဲ့တောင်ပါလေ तू လဲညီမတို့ညောက်ပေါ့ညောင်ညောက်ကညီမတို့၄ယောက်ပေါ့အချိန်တုန်းကတော့၄ယောက်တူတူရှိခဲ့တာပေါ့ဟုတ်ဒီကတော့ကတိတ်မလို့ရတာဒီကနေ့ကတော့ဘယ်လိုလဲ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 အခုကျတော့အေးစိတ်ဖြစ်သွားပြီစကားပြောနေညီမတို့အေးစိတ်စိတ်ပဲကျွန်တော်ဆိုသူ့စကားပြောဖို့အရန်စိတ်ကြီးရောစကားမပြောရဲညီမတို့တော့ဆိုအခုဆိုတော့သူကအေးစိတ်ဖြစ်သွားပြီဟိုဘယ်ပြောမလဲအိမ်အောင်ရှင်မပီတာသွားတာပေါ့လေစိတ်ကောပုံစံကောအဲ့လိုဖြစ်သွားတာဟုတ်ဒါတော့တာကြီးရတယ်ညီမတို့စိတ်ဆုစိတ်ကောက်တာခဏခဏညီမတို့ကအဲ့လိုမရိတတိလိုက်စားမတို့တို့အခါလည်းကိုက်ရဲဆိုတော့လေကအပေါ်မှာဒီမှာနေတော့ဆိုအပေါ်မှာကိုက်ရဲဆိုတော့တော့မရိတတိလိုက်စားညီမငိုပြီးအမေကိုတိုင်းအမေကရိုက်အဲ့လိုမျိုးအမြဲလိုက်လိုက်စားတယ်ညီမတို့ဆိုပြီးဟုတ်တာလည်းမဟုတ်ညီမတို့ရောက်ကမလို့ဟုတ်လားသူအင်းကဆက်သွားတဲ့ချိန်တော့ဒါဒီမှာပို့တော့လူမျိုးကြီးပြန်ခဲ့ရတယ်အမအကြီးကညီတော်နဲ့အင်းတို့ကြာပြီးသားပြေးတာဟုတ်သူနဲ့ကြတော့နောက်ပိုင်းကပူသွေးတယ်ခံစားဟုတ်ဦးနာကလို့ခါဖတ်ကြောင်းလိုက်အောင်မှာသူကြောက်တဲ့တော်တော်ကြီးတဲ့ကာလကြီးစတာရတယ်အင်းအဲ့လိုရောမရှိဘူးမဘို့ဆိုညီမအရင်ဆုံးနဲ့ကခုနပြောသလိုပေါ့အခန်းထဲမှာပဲကိုယ့်ကိုတယောက်တည်းပဲနေရသူဆိုလေတုံတုံလည်းတိတ်ပြီးတော့အရင်ဆုံးနဲ့စကားတော့မပြောဖြစ်ဘူးအခုမှပုံနီးသွားတယ်လို့ညီမကခံစားရတယ်။ညီမတို့ဒီရုပ်သွားတဲ့ခီးစင်တွေကနေစပြီးတော့ပေါ့တောက်လျှောက်ခီးသွားတဲ့အချိန်ကနေစပြီးတောက်လျှောက်တောက်လျှောက်ညီမတို့ထွက်ဖြစ်သွားတာပေါ့။ညီမလည်းအချိန်တော့ကလည်းစောစောဆက်ခွန်ဆက်ရှိဆိုအသက်ကလည်းပြည့်နေပြီဆိုတော့လေ။ဆိုပို့ပြီးတော့ရင်းရင်းနှီးနှီးဖြစ်သွားတာပေါ့။ဟုတ်အခုမှပုံနီးသွားတယ်လို့ညီမခံစားရတယ်။ဘယ်ကောခဏခဏလာတာဖြစ်နေတော့ပူပဲသွားတာလားလားတယ်လားတယ်လားအကြီးမကြီးမရှိတော့လေ။တူမလေးရရှိတဲ့ခါကျတော့သူတစ်ခါတည်းလေးလာတယ်ကိုရှိတူပေါ့ပဲဟုတ်အခုကတည်းကဘူးနေကြဘူးလေးပါတောင်းတာအဲ့ဒီကြာပဲတောင်းတာအဲ့ဒါကျုံတို့ကြာတောင်းတာဘယ်လိုလဲနေလို့ခွတောင်းတာအဲ့တက်ပြတက်အများဆုံးတောင်းတာကတော့အကြီးမရှိရဖြစ်လိမ့်မယ်ဘာလို့ဆိုသူကနီးရအောင်ညီမလေးအမထေးရဘလောက်ပြန်ပြပါအောင်ပြန်သားမလို့လို့တောင်းမိကြည့်ပါခါကျရင်လည်းတဲရတောင်းကြမလို့ပါဘူးသူကမဖို့ပို့ပေးလိုက်ပြီလို့ပါလို့ဆိုအမကပြန်လွှဲပေးလိုက်လို့ရှင်ညီမအဲ့လိုယူသုံးတယ်လို့မျိုးပေါ့အများနဲ့ဟောဖြစ်တယ်ဘူးနေရတယ်တောင်းလို့ဒါဆိုပေါ်တယ်ညီမလေးကအရင်ကောင်းတယ်ဆိုတော့ဘူးနေนี่ก็ก็ก็อ่ะจ้าโอเคเนี่ยก็จะเดี๋ยวเลยโทรไปบางแล้ว6ก็ตู้อ่ะจ้าลูกบอกท่าเสร็จแล้วนี่ก็คือแล้วก็เนี่ยตัวเองน้องเนี่ยดิมีดาวสุชาช่วยมั้ยสุธีตัวที่ลูกก็ซะลุกขึ้นอ่ะนี่สรุปว่าตู้อ่ะด่าบ่ามะมินิไม่ผิดขึ้นนะด่าตู้อ่ะทาร์เก็ตทุกข์ผิดเนี่ยอ่ะญาติรู้มีดาวสุโอเอซีทมิ้นซ้าနိုင်อ่ะมั้ยอิงก้าวๆมาနေอ่ะมั้ยก้าวๆซี้อ่ะมั้ยทมิ้นก้าวๆซ้าနိုင်อ่ะมั้ยไอ้โหลမျိုးนี้ตัวทาร์เก็ตทาไปลุกได้คาจ้ะတော့ด่าตู้อึดจะมาด่าเมี้ยซ้วยตัวล่ะปุ๋ยซ้วยตัวได้คาจ้ะတော့ด่าก้าวเนี่ยသမီးတယောက်အမတယောက်ဖြစ်သွားတာပေါ့ဟုတ်ကဲ့ပုံမှန်အိမ်ကတည်းကသူတယောက်ဖြစ်ပေးတယ်ကိုကတယောက်ဖြစ်ပေါ့ကပြောနေတာလူလူလေးရရှိတယ်ပြောတယ်ညီမတယောက်တည်းပဲပြောတယ်တယောက်တည်းပဲနေချင်တယ်အပူမရှောင်အခုလည်းတယောက်တည်းပဲရည်စားလည်းမရှိဘူးအေးဆေးပဲတော့ကျွန်တော်တကယ်ချင်းနဲ့တွားရင်အိမ်မှာအမတို့နဲ့စကားပြောတော့လောက်ပဲတော်အပူမရှာခြင်းခေါင်းကိုက်ကိုယ်ကတော့တင်းတက်တဲ့ဒီကောင်ကဘယ်လိုမှမနိုင်ဘူးညီမနောက်ပိုင်းကြတော့လေတိုက်တည်းကမတူတော့ပြောင်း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 ွားတဖြည်းဖြည်းနဲ့တမျိုးပြီးတမျိုးဖြစ်ဖြစ်သွားကိုယ့်ကိုလည်းဘာလို့ချင်းမှန်းလဲမသိဘူးဖြစ်နေဘာလဲပြောရင်ညီမတို့တိုက်တူရဲလို့လိုချင်တယ်ညီမအရင်ကလို့ဘလို့အယုံနောက်မခံတဲ့လူစားမျိုးဆိုညီမကိုအယုံလာနောက်မဲ့သူညီမမကြိုက်ဆိုတော့ညီမနဲ့တိုက်တူရဲတို့ဆိုပိုးစင်ပြေးလိုက်ဟုတ်ဒီလိုမျိုးပါလာကြတော့လာထားပြေးလိုက်ဘလို့မျိုးရဲ့ရှိတယ်အချင်းနဲ့ပတ်သက်ပြီးထုတ်ဆက်ရတယ်ပြမရှိဘူးညီမအရင်တော့ interview မှာဖြေခဲ့တယ်လို့ပေါ့တယောက် personal တယောက်ဝင်မရှုပ်ဝင်လည်းမပါညီမရည်စားထားတယ်သူမပြောဘူးသူရည်စားထားတယ်ညီမမပြောညီမလည်းပြောပိုင်မှာမရှိဘူးလ
တို့ညီမမပြောဆိုအဲ့လိုမျိုးဆိုအမေလည်းလည်းမပြောညီမရေးရရှိရတိုင်းလုံးသိရသိအောင်ထားရေးရရှိရဆိုတော့သိအောင်ထားတယ်အဲ့ဒါမှတခုဆိုရင်ဒီပါလေဆိုတော့သိအောင်ထားတယ်မရှိရင်မရှိဘူးတိုင်းပဲပြောတယ်အဲ့လိုမျိုးလေးပြောပါဦးမေတို့ကညီမလည်းအရွယ်ရောက်နေတဲ့မိန်းကလေးကြောင့်ဖြစ်နေအောင်ရေးရတော့ထားဘာမှပြစ်မရှိဘူးလေရေးရထားပြစ်မှာမဟုတ်ဘူးတိုင်းမိတာမျိုးရှိတာပေါ့ဗျာ။ကျွန်တော်တို့ရောထားနေလို့။နော်။အဲ့လိုမျိုးမရှိပါဘူး။အဲ့လိုမျိုးမပြောဘူးညီမ။ဘာလို့ပြောလဲ။ကိုကြီးကအမေဒီကောင်လေးနဲ့ဘာဖြစ်တယ်ညီမ။အဲ့လိုမျိုးပြောလာတော့ညီမမရေဘူး။မရေတာထားပြောလည်းမပြောချင်ဘူး။ကိုကိစ္စလေ။ကိုတွေးတာ။ရှိတယ်သူညီမကြီးသားထားတပည့်ကြီးသားရှိတယ်လောက်ပဲ။ဖုန်းပြောတာတည်တယ်။မက်ဆေ့ပို့တာတည်တယ်လောက်ပဲ။ဒီကောင်လေးကအမေဘလို့သဘောရတယ်ဘာယူမှမမဟုတ်တာ။အဲ့လိုကြီးပြောစရာမလိုဘူးလေညီမ။ဆရာကိုပေါ့။ရှိမှာပြီးတော့မဲ့ညီမအရင်တော့အရင်တော့ပါနော်ညီတော့ရေးစားရှိတယ်ဒါပေမဲ့အခုကျမငြိမ်သွားပါဖြစ်လို့လည်းမသိနောက်ဆုံးတယောက်တွဲခဲ့တာကြတော့ညီမမမို့သူ့ဘက်ကမပေါ့သူ့ဘက်ကမနဲ့ညီမပြတ်သွားတာပေါ့ညီမဘက်ကမတာနဲညီမ easy relationship မှာညီမဘက်ကမတာနဲဘာလို့ဆို easy နေရယ်ပွေလည်းမပွေဘူးရှုပ်လည်းမရှုပ်ဘူးတယောက်ဆိုတယောက်ထဲပဲထားရအာယုံနောက်ဖြတ်လိုက်တယ်အာယုံနောက်ရင်တော့ညီမဖြတ်တယ်ညီမအာယုံလာနောက်ညီမဖြတ်ပြီအဲ့လိုမျိုးရှိညီမ reason ကအာယုံနောက်ဖြတ်တာအဲ့တခုပဲရှိညီမအမားတခုမှမရှိဘူးဟုတ်လူရံလူတွေကိုတော့ဆက်တာနေဒီအားအားပဲအေးတင်းနေတဲ့ညီမတွေပါဟုတ်တယ်ဟုတ်တယ်ပြောတွေ့ချင်တဲ့အချိန်ကျတော့တွေ့လိုက်စားမယ်သွားမယ်တကယ်ချင်းလည်းခီးသွားကြတာမျိုးဆိုတာလက်ခံနိုင်တာပြောကိုပြောညီမအဲ့လိုအာယုံနောက်တယ်ဆိုတာလေအလုရှုပ်နေတဲ့အချိန်မှဖြစ်ဖြစ်မိသားစုနဲ့ပတ်သက်ပြီးခေါင်းရှုပ်နေတဲ့အချိန်ဖြစ်ဖြစ်သူကအာယုံနဲ့လာနောက်ပြီဆိုလို့ရှိရင်ညီမအဲ့ဒီမှာချက်ချင်းဖြတ်ပလိုက်လက်ခံနေဖြစ်စေလက်မခံနေဖြစ်စေညီမဘက်ကဖြတ်လိုက်တာမျိုးပေါ့လေဟုတ်အဲ့ကွေးတဲ့တဲ့ပြောပါ။ No မပါ။အဲမကွေးတဲ့ပညမလုံးဝအဲမကွေးတဲ့ဒါပေမဲ့အဲကွေးတာကိုကြော်ပြီးညီမနာကြီးတာ။နာကြီးဘူးရယ်။နာကြီးဘူးတဲ့ခါကျတော့အကြောင်းမို့သချင်းဆိုရင်လည်းအဲအဲကွေးသချင်းပဲဆိုတော့ဒါပေမဲ့အဲတော့မကွဲဘူး။အဲကွေးလူသားတွေမှလည်းမပါ။ဟုတ်ကဲ့။နောက်ဆုံးတစ်ယောက်ကျတော့ဒါဖောက်ပြန်တာတွေပါပဲပတ်သက်ပြီးတော့ဒီလိုဖြစ်သွား။ဒါတော့ဒီကလည်းနည်းနည်းလေးအလိုဟာရ။များတယ်ဟုတ်တယ်ဟုတ်တယ်။ဒါကြောင့်တိတ်ပြီးတော့လည်းတိတ်ပြီးရုံသွားတဲ့အချိန်မှတော့မပါဘူးပေါ့လေ။ဒါပေမဲ့နောက်ဆုံးတစ်ယောက်ကတော့ဒါညီမရဲ့ private ကိစ္စမလို့ညီမတော့မပြောတော့ပေါ့လေအာသူမကောင်းလို့ဖြတ်သွားတယ်လို့ပဲညီမအဲ့မပြောတော့ဘူးဒါအဲ့ကလေးကတော့တယောက်ခွေးနေပြီလားဘာလို့3 minutes 4 minutes ထဲအောင်ရောက်တော့မယ်3 minutes ကျော်ပြောတယ်ဒါနဲ့ဆို3 minutes ကျော်ပြီပေါ့3 minutes ကျော်သွားဒါဘယ်လိုလဲပေါ့ဒါတယောက်ခွေးထက်တဲ့ဘွားနေတာလက်ကျက်ပေါ့ဘယ်ဟာပုံလို့ဆိုတော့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 တယောက်ထဲနေတာပိုကောင်းတယ်ဒါပေမဲ့လည်းခါကြတော့ထိကျန်တာပေါ့လေထိကျန်တယ်ဆိုတော့လည်းအရင်လုံကြီးဆန်သွားတာမျိုးလည်းမဟုတ်ဘူးလေကိုကမိသားစုမရှိရဲ့တူမှာမဟုတ်တာညီမတို့ကတခြားမိသားစုနဲ့မတူလေမတူတော့အင်းရလူတွေရင်းနှီးနှီးဖြစ်တဲ့ခါကျတော့စင်တီးတယ်လုံးကြီးတော့မဖြစ်ဘူးပေါ့ဟုတ်ကဲ့ဒါကိုသင်ကြည့်ရတယ်တယောက်တည်းပဲအစ်စင်ရထားဖို့စီစဉ်မရှိသေးဘူးဟုတ်ကဲ့ဟုတ်ကဲ့ဘယ်နဲ့မှလဲတော့လူမျိုးလေးကိုသုတ်တာလေအဲ့ဒါလူမျိုးညီမနားထားတယ်နားထားတယ်ပေါ့နော်အဲ့ပိုင်းတော့ညီမခဏနားထားတယ်ဟုတ်ဘာလို့မလဲဆိုတော့တေချာဆုံးဖြတ်နိုင်တဲ့အချိန်ညမှာညီမပြန်ဆလုပ်မယ်ပေါ့ခုလို့ဆိုတော့ညီမအဲ့ဒါကိုအယုံတိတ်မထားသေးဘူးခဏနားထားတယ်ကိုပြေတယ်ကိုပြေတယ်ကိုပြေအောင်လဲပါလာလဲပါညီမဘက်ကလည်းစိတ်ထဲမှာအဲ့ဒါအောင်မရှိသေးရလဲပါတာပေါ့တော့အန်ဒီကတော့ဒီကနေပတ်သက်လို့ဘာလို့လုပ်ဖြစ်နေလဲအဲ့ဒီကနေပါလဲဆက်တော့ပြင်အမေကဘာမှမပြောတော့အချင်းမကတော့ပြန်ဖြေလို့ဘူးလို့တော့သူကပြောတာပေါ့လीနော်ပြန်ဖြေပြီးတော့နိုင်ရမှចောင်းသွားတက်လို့တော့သူကပြောတာပေါ့ဒါပေမဲ့လွယ်မလွယ်啊လွယ်လို့ဆိုတော့လည်းညီမစိတ်ပါမှလုပ်လို့ရမှာဆိုတော့လीမပါပဲနဲ့လည်းညီမမလုပ်ချင်တော့ပင်မန်းနဲ့မန်းတိုင်းပြောရအဲ့တစ်နှစ်တာကြီးဆိုတော့ရပင်မန်းနဲ့ဆိုတော့ကိုစိတ်ပါမှာပဲလုပ်မယ်ဒါပေမဲ့သူ့ပြောတော့မဖြေဘူးလို့ပဲပြောထားတာပဲဒါပေမဲ့ရှင်နေရမှာမသိသေးဘူးလေဆိုတော့ညီမအခုလောကျတော့အဲ့ဒါမိထားဟုတ်ဒါပေမဲ့အဲ့လိုမျိုးပြောလိုက်တာအများမားရတာနားလည်ပြီးပါတယ်ဒါညီမရေလုတ်ပိုင်ခွင့်ပဲလေညီမလုတ်ချင်တဲ့ဟာကိုညီမလုတ်ပိုင်ခွင့်ရှိရဲဆိုတော့အင်ရအဲ့လိုပိတ်ပင်တာမျိုးမရှိဘူးညီမအင်ရလေလုတ်ချင်တဲ့ဟာကိုလုတ်တည်တည်ချာချာလုတ်ပေါ့ဖြစ်မြအောင်လုတ်လို့ပဲသူကပြောတော့ဟုတ်ကဲ့ဟိုအိမ်မှာတည်ရမှာဟုတ်ဒါညီမတော့တော့တက်ပြန်နေပါလေရှိတာရှိတယ်ညီမအရင်တော့နေကအိမ်မကညီမနိုင်ငံမှာចောင်းသွားတယ်ဆယ်နဲ့အောင်နေဖြစ်စီမအောင်နေဖြစ်စီနိုင်ငံမှာចောင်းသွားတယ်တသက်ရတယ်ညီမကိုနိုင်ငံမှာចောင်းသွားထပ်ဖို့ तू ကလည်းပြောထားပြီးသားဒါပေမဲ့ तू ကတော့အောင်ဖြေပြီးတော့မှသွားလို့ပြောတာညီမကတော့အောင်တော့တတ်မယ်လှုပ်ထားတာဒါပေမဲ့အဆင်မပြေရလေးဖြစ်သွားတာပေါ့လေနော်ဆိုသူတို့ကိစ္စလေးတွေရောအိမ်ရကိစ္စလေးတွေရောကိုဗစ်တွေရောဆိုတော့ဘာမှလုပ်မရတော့ဖြစ်သွားတော့ဟုတ်ကဲ့ကိုယ်ကလည်းတော့ကွန်ဒီရတာတော့ဘယ်လိုလုပ်ရအောင်လဲကိုယ့်အိမ်ကတည်းကနိုင်ငံမှာတော့မှတ်တယ်ဖြစ်တယ်ဘယ်လိုဘယ်လိုဖြစ်လဲဆိုအမေပေါ့အမေကလုံးကြည့်ပါလားဆိုပြီးအမေကအဲ့လိုပိုးထည့်ပြီးလိုက်တဲ့ချိန်မှာညီမရိုင်းရိုင်းနဲ့ဒရိုက်တာရလည်းကိုယ်သဘောကျကြတယ်ဟိုမိန်းမတွေကလည်းဖြစ်နိုင်တယ်လို့ညီမလုံးဖြစ်သွားတာဟုတ်ဟုတ်ကဲ့
အဲ့လိုမျိုးမပြောတတ်ဘူးဘယ်ကြောင့်ကိုနဲ့ကိုက်မှာလဲအန်ကိုက်ဖြစ်တာလဲအဲ့ဒါကိုအဓိကကြွေးရမှာလေကိုကြောက်တွက်ချင်တဲ့ကြောင်တော့တတ်လို့ရမှာမဟုတ်တာဟုတ်ဒါပေါ့ तू ကတော့ तू တတ်လို့တော့ तू ကပြောရလေ तू ကဘာဖြစ်ဘူးနင်တက်ချင်တော့တတ်ဒါပေမဲ့ဆယ်တောင်အောင်ဖြစ်သွားလို့ပြောတယ်ဒါပေမဲ့ညီမကတော့အောင်နေဖြစ်စီမအောင်နေဖြစ်စီ तू တတ်မယ်လို့လှုပ်ထားတာဒါတော့မဖြစ်သွားဘူးပေါ့လေဟုတ်ဒီဆယ်တန်းလေကတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ညီမက3နှစ်စာတင်လိုက်ရတာပထမတစ်နှစ်တော့မဖြေဘူးစာမကြည့်လို့ဆိုပြီးညီမမဖြေလို့ဘာလို့ပထမတစ်နှစ်တော့ညီမအလုပ်တစ်ဖက်ကောရုပ်ရှင်ရိုက်တာရောဒီစာရောဆိုတော့စာတွေကမကြည့်လိုက်ဘူးဆိုတော့ဒုတိယနှစ်မှာညီမဖြေတယ်မအောင်ဒုတိယနှစ်မှာကြာတာဒါပေမဲ့နောက်တစ်နှစ်မှာထပ်ဖြေမယ်ဆိုပြီးညီမစာကြက်တယ်စာကြက်တော့တဝက်တစ်ပြက်ကြီးမှမလုပ်ချင်တော့စင်းရတော့မတင်ချင်တော့ဘူးဆိုပြီးအမေကအပြောတော့ဆရာမလည်းအကုန်လုံး cancel လုပ်လိုက်ပြီးတော့မတင်တော့ပဲနှိလိုက်တာပေါ့သုံးနှစ်လောက်ညီမဆာချက်ခဲရတော့ပို့ပြီးတော့ဤရယ်ဘာလဲပြောရင်ဒါပေမဲ့လည်းအမေကပထမနှစ်ပြီးွားပြီးတော့ဒီဆာမကြည့်တဲ့ခါကျတော့ဒုတိယနှစ်တော့ညီမကိုယ်တိုင်ဆက်ရထတဲ့ဆောင်နဲ့ဖြေမယ်ဆိုပြီးညီမကလှုပ်လိုက်တဲ့ချိန်မှာမအောင်သွားတာပေါ့လေနော်တန်ဒုတိယနှစ်မှာညီမကိုသူတို့နှစ်ခါဖြေရထင်တာတစ်ခါပဲဖြေလိုက်တာဒါပေမဲ့မအောင်သွားတာပေါ့ဟုတ်အဲ့ဒါနောက်သုံးနှစ်ညအင်းစာရပါရစင်မပြေတော့အလုတ်တစ်ဖက်တည်းနဲ့ဒုတိယနှစ်မှာလည်းအလုတ်ကလှုပ်လိုက်သေးတယ်အားရအားသလိုဆိုတော့မဘမ်းမမြောက်ဖြစ်သွားတခုတည်းကိုမလှုပ်ပဲနဲ့ညီမနှစ်ခုပေါင်းခွဲလှုပ်လိုက်တဲ့ခါကျတော့ဘယ်ဟာကိုလိုက်ရမှမသိဘူးဖြစ်သွားပြီးတော့ခဏောက်ကစားဖြစ်ကုန်ဘူးဒါကဘိုးဘေးနဲ့ပါနဲ့ဒါတင်းမွှန်းတဲ့နေကြောင်းမှာလည်းပါအင်းစင်တော့တိတ်တယ်တော့တယ်ပြောတယ်တဲ့အကြမ်းမှုတိတ်ညီမအဲ့ဒါလေးခဏနားထားတော့ပေါ့ခုလိုဖြည့်သချင်းကိုနံပါတ်1နေရာမှာရအောင်လုပ်ပေးရပြည်သက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။နောက်ပြီးတော့ Facebook မှာ viewer တွေ like တွေအများကြီးတအောင်လုပ်ပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်။ကတိတက်ကောင်ကိုပို့ပြီးစူးစမ်းသွားပါမယ်။ဒီတက်ကောင်နဲ့ချင်းနေဒီတက်ကောင်နဲ့အလုပ်တွေနဲ့ဒီတက်ကောင်နဲ့အရာတွေနဲ့ညာခဲ့ပါမယ်လို့ပြောချင်ပါတယ်။